ကျွန်တော်တော့နေပြလိုက်ပါပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကထောင်ဆိုင်မှာပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကစီရီဘန်ရဲ့ trade service ကိုတောင်းနေလေတနေရာထဲမှာထိုင်နေတဲ့အကုန်စင်ပြီးတယ်推进两国大项目合作，抓紧落实马克龙总统这次访问期间双方在核能、航空、航天等领域达成的新合作共识和协议，鼓励两国企业和有关部门在联合开发第三方核电市场、航空工业、卫星研制和应用等方面开展新合作。总统，我们要谢谢大家，谢谢大家，对，都谢谢大家。